လူငယ်တွေအနေနဲ့ဘဝတက်လန်းအတွက်ပုံမူကောင်းမွန်တဲ့အလောက်ကန်ခွင့်လန်းတွေအတွက်ကအတမွေးဝမ်းကြောင်းပညာရက်တွေကိုလေ့လာသင်ယူနေကြပါတယ်။နေမျိုးဒေတာတွေမှာအတမွေးဝမ်းကြောင်းပညာတွေကိုသင်ယူနေကြတဲ့လူငယ်တွေအကြောင်းကိုယ်ပိုင်လုပ်ငန်းမလုပ်ကင်နိုင်သေးတဲ့ဆက်ချုပ်သမားအမျိုးသမီးလူငယ်တွေအတွက်ဝင်ငွေလည်ပတ်နိုင်အောင်အဖြစ်ပေးနေတဲ့ online platform တစ်ခုကိုတီထောင်လှုပ်ရှားနေတဲ့လူငယ်တယောက်အကြောင်းကိုလည်းဒီနေ့လူငယ်အသံအစီအစဉ်မှာရှုစားနိုင်ပါတယ်။အလောက်ကန်ခွင်လန်းကောင်းလို့ဆိုရမှာကိုတက်မြောက်ထားတဲ့အသက်ပညာအပေါ်အများကြီးခြေခံပါတယ်ဆက်ယုံအလုပ်ယုံတွေများလာတာနဲ့အမျှကျွမ်းကျင်လုပ်သားလူဝဲချက်တွေကလည်းရှိလာပါတယ်ဒီအခြေအနေတွေအပေါ်မှာတော့ဒီနေ့ခေတ်လူငယ်တွေအနေနဲ့အသက်မွေးမှုဆိုင်ရာအသက်ပညာသင်တန်းတွေကိုတက်ရောက်နေကြတဲ့အကြောင်းနဲ့ဒီသင်တန်းတွေကလည်းသူတို့တွေရဲ့တပိုင်းတနိုင်ကိုပိုင်စီးပွားရေးလုပ်နိုင်ဖို့လူငယ်တွေရဲ့အနာဂတ်လမ်းကြောင်းကိုလည်းကြည့်လိုက်ရအောင်နော်မျိုးကြီးတွေမှာဒါမကနယ်မြို့ဒေသတွေမှာလည်းအလုတ်ကန်ခွေလန်းတွေကိုလူငယ်တွေအနေနဲ့ကြိုးစားရှာဖွေရပါတယ်ပညာရေးချင်းလုံသက်အတွေ့အကြုံတွေကိုရှင်းတန်းတင်ခေါ်ယူတဲ့အလုတ်ကြော်ညာတွေကြားမှာလုပ်ငန်းကျွမ်းကျင်မှုအတွေ့အကြုံနှဲပါနေသေးတဲ့လူငယ်တွေအဖို့အခွေလန်းရှာပါနေသေးပါ2 cm ပြီးရင်ဗာနဲ့ဝိုက်မလဲလည်းမခေါ်ရှင်တီကွေးတီကွေးလေးနဲ့ဝိုက်မယ်ဒီလိုလူငယ်တွေအတွက်အသက်မွေးဝမ်းကြောင်းအလုတ်ကန်ကြွားကျင်မှုသင်တန်းတွေအခုအချိန်မှာရှိလာပါတယ်ကျောင်းလက်တက်ပါတယ်ကျောင်းသား10တန်းပေါ့10တန်းပညာလည်းတစ်ဖက်ပြင်းနေတယ်ဒီမှာအသက်မွေးဝမ်းကြောင်းပညာဖြစ်နေဆရာစီမှာလာလို့တော့သင်တန်းတက်ရင်လည်းလုံးလုံးအော်ကျွန်တော်တချင်းကြီးမှာရွေးချက်ကပေါ့တချင်းကြီးမှာလုပ်ငန်းရှင်ကြီးတယောက်ဖြစ်ရမှာပေါ့ဆိုင်ကောင်းတိုင်းမှာဆယ်တန်းနေအောင်ပါတီအောင်သွားပြီးတော့တက္ကသိုလ်လေးတက်ရမယ်အခါမှာလဲကိုယ်ပိုင်လုပ်ငန်းလေးရှိရတာပေါ့ဒီပါစီတည်းလဲပတ်စံတော့ကြမလို့တော့ကိုယ်ပိုင်လုပ်ငန်းနဲ့ကိုကြောင်းတက်နိုင်အောင်ရွေးထားပါတယ်နောက်တစ်ချိန်မှာလဲအောင်မြင်တဲ့လုပ်ငန်းရှင်ကြီးတယောက်ဖြစ်ချင်ပါတယ်အသက်16နှစ်ကနေ35နှစ်အတွင်းလူငယ်တွေအတွက်တက်မှုဝမ်းကြောင်းစာတွေ့လက်တွေ့သင်တန်းတွေကိုမကွေးတိုင်းဒေသကြီးတွေကမကွေးမင်းလှမင်းဘူးနမောင်မြို့တွေမှာခွင့်လစ်တင်ကြားပေးနေပါတယ်။တင်တန်းတွေတက်ရောက်ခြင်းနဲ့လူငယ်တွေကိုလုပ်ငန်းရှင်တွေနဲ့လုပ်ငန်းရှင်တင်တန်းဆရာတွေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တင်တန်းတွေပေးပါရတယ်။အဲ့လိုပေးတဲ့အခါမှာလုပ်ငန်းရှင်တင်တန်းဆရာတွေကဒီတင်တန်းအသက်မွေးဝမ်းကြောင်းနဲ့ပတ်သက်တဲ့တင်တန်းတွေပေးပြီးသွားရုံနဲ့မဟုတ်ဘဲနဲ့တင်တန်းဆင့်ပြီးသွားတဲ့အခါမှာနောက်ထပ်အလုပ်ကံရရှိဖို့အတွက်ပါချိတ်ဆက်ပြီးတော့ကျွန်တော်တို့လုပ်ဆောင်တဲ့အပိုင်းလေးတွေရှိပါတယ်။အဲလုပ်ငန်းရှင်တင်တန်းဆရာတွေအနေနဲ့ကဒီတင်တန်းကာလအတွင်းမှာတင်တန်းသားတွေကိုကျွမ်းကျင်အောင်သက်ဆိုင်ရာကဏ္ဍနဲ့ကျွမ်းကျင်အောင်အတတ်ပညာတွေကိုကျွန်တော်တို့သင်ပေးမယ်သင်ပေးပြီးသွားလို့ရှိရင်လည်းသင်တန်းဆင့်ပြီးသွားတဲ့အခါမှာလည်းဒီကိုအကြောင်းကသင်တန်းအကြောင်းကဆင့်သွားတဲ့သင်တန်းသားတွေကိုဒီလုပ်ငန်းခွင်မှာပေါ့နော်ချိတ်ဆက်နိုင်အောင်အဲကိုပိုင်လုပ်ငန်းလုပ်တိုင်းမှုတို့မဟုတ်တခြားနေရာတစ်ခုခုမှာဝန်ထမ်းအနေနဲ့လုပ်နိုင်မှုတွေချိတ်ဆက်နိုင်အောင်လုပ်လိုက်တဲ့အပိုင်းလေးတွေလည်းကျွန်တော်တို့ကအစီအစဉ်နေနဲ့ကျွန်တော်တို့ချိတ်ဆက်ထားပါတယ်ခင်ဗျဒီသင်တန်းတွေမှာသဘင်နဲ့မျက်နှာအသားရည်ပြုပြင်ထိန်းသိမ်းပြီးမြို့သမီးဝတ်အခြေခံဆက်ချုပ်ကျွမ်းကျင်မှုဆိုင်ကပြပြင်ရေးစတာတွေကိုစာတွေကိုလက်တွေ့ပါတင် जा ပေးနေတာဖြစ်ပြီးပြန်လုပ်ငန်းပါတိုးချက်ဖွင့်လှစ်သွားဖို့ရှိနေပါတယ်ဒီတင်တဲ့ဟိုတက်တာပေါ့နော်ကိုဘဝကိုရည်တည်နိုင်မှုအတွက်ဒီပညာကိုလည်းအရန်တက်ခြင်းနဲ့အတွက်ဝါသနာပါရတော့ပေါ့နော်ဟိုမိဘကိုလည်းဒီအလုပ်တင်နေပဲအောင်မြင်သွားတဲ့အချိန်ကျလို့ရှင်မိဘကိုပြန်လုပ်ကြွေးခြင်းနဲ့ပေါ့နော်အဲ့လိုမျိုးမိဘကိုလည်းတင်းအောင်တင်နေထားခြင်းနဲ့ပြီးလို့ရှင်အိမ်အောင်ကြွားရယ်ဆိုရင်တော့မယောက်ျားအနှိမ်မခံနိုင်အောင်ပေါ့နော်ကိုချစ်တော်ကိုပေါ့ရက်တည်နိုင်တယ်ဆိုတဲ့အဖြစ်မျိုးဖြစ်ချင်တယ်အရင်လဲအောင်မြင်ချင်ပါတယ်ဟိုပေါ့နော်ရှုပ်ရှင်မင်းသားမင်းသမီးတွေကိုပြင်ဆင်နိုင်တဲ့အထိပေါ့နော်အဲ့ဒီလဲအောင်မြင်ချင်ပါတယ်ဆွစ်ဇာလန်နိုင်ငံအခြေစိုက် Heavy Tap မြန်မာ INGO အဖွဲ့ကဖွင့်လှစ်တင် जा ပေးနေတဲ့အသက်မွေးဝမ်းကြောင်းအလုပ်ကံကျွမ်းကျင်မှုသင်တန်းတွေကို2018ဇန်နဝါရီကနေ2021ခုနှစ်ဒီဇင်ဘာလအထိ၄နှစ်စီမံကိန်းရာထားပြီးသင်တန်းသားဦးရေ2500အထိ
တင်ကြားမွေးထုတ်နိုင်ဖို့ရည်ရွယ်ထားပါတယ်။များကဒီပေါ့နော်အမွေးရစီနဲ့ပတ်သက်တဲ့အဲမွေးရစီဝါတော့လကောင်းအရက်တင်စားတော့လကောင်းပေါ့နော်ဒါမျိုးတွေသုံးသုံးဆွဲနေတာကိုကျွန်တော်တို့ကတွေးမြင်ကြားနေရတယ်ပေါ့အဲ့ဒါမျိုးလူငယ်တွေကိုစိတ်လေးပြီးတော့လို့အဲ့ဒါမျိုးတွေမဖြစ်ရအောင်ကျွန်တော်တို့ကဒီအတမွေးဝမ်းကြောင်းပညာသင်တန်းတွေကိုကျွန်တော်တို့ကရည်ရွယ်ပြီးပေးတာပါအဲ့လိုဖြစ်သွားတဲ့လူငယ်တော်တော်များများကလည်းပဲအဲဒီအတန်းပညာကိုတနည်းနည်းနဲ့ပေါ့နော်အတန်းပညာကိုပြီးဆုံးတဲ့ထီအောင်အကြောင်းမျိုးတော့မတက်နိုင်မင်းနဲ့တပိုင်းတစနဲ့ဖွက်လိုက်ရတဲ့လူငယ်တွေများတာကိုတွေ့ရပါတယ်။အဲအဲ့ဒီများတဲ့လူတွေအတွက်တော့ကျွန်တော်တို့ကရည်မှန်းပြီးတော့ကျွန်တော်တို့ကဒီလိုသမွန်းကြောင်းပညာတွေကိုကျွန်တော်တို့နဲ့ရည်မှန်းပြီးတော့ပေးတန်ဖိုးပေးတာပါခင်ဗျာ။သင်တန်းဆရာမတွေကိုလည်းလုပ်ငန်းရှင်တွေတဲကကြီးပြစစ်စေးရေးမှုလမ်းညွှန်မှုသင်တန်းတွေပို့ချပြီးသင်တန်းမှာပြန်လည်သင်ကြားပို့ချစေတာပါ။အထုပ်ပညာဆိုတာဒါသမွေးပညာလို့ခေါ်ပါလား။ဒီသမွေးပညာရဲ့နဲ့ကျမတို့တွေကစီဝါရေးကိုရှာနိုင်တယ်မိသားစုကိုလည်းလှုပ်ကြွေးနိုင်တယ်အနေထားတွေရှိရောက်နိုင်တယ်အဲ့ဒါဒီဇိုင်နာတွေတကယ့် professional တွေအဆင့်ထိလည်းဒါဖြစ်နိုင်တယ်ပေါ့နော်ကျမတို့ကအချိန်ကိုအကျိုးရှိစွာအသုံးချကြမှာပေါ့နော်ဒီလုပ်ငန်းကိုလှုပ်ခြင်းအပြင်အဲမိန်းကလေးငယ်ရွယ်ဖြစ်ဖြစ်ပေါ့နော်မိန်းကလေးတစ်ခုလုံးအတွက်ကတော့ဒီစက်ချုပ်လုပ်ငန်းဆိုတာအရန်ကိုအဆင့်ပြေပါတယ်တက်လက်တက်သင့်ပါတယ်တန်တန်းနေလေလူမျိုးတနန်းတက်ရောက်တဲ့အတွက်လဲဖွဲ့စည်းများကိုကျေးဇူးတင်ပါတယ်ရှင်။မိန်းကလေးတိုင်းကလူတို့အသက်ပညာကိုတက်တင်နေလို့ဝန်ကြီးပါတယ်။ဒါမှလည်းကိုယ့်ရဲ့ဘဝအတွက်ပေါ့နော်။အရက်တည်နိုင်မဲ့ပညာတစ်ခုတက်မြောက်ထားတာအကောင်းဆုံးပဲလို့ထင်ပါတယ်။ဒါမှလည်းကိုပေါ့ကိုဘွားကိုရက်တည်နိုင်ပြီးတော့မိသားစုလူကြီးပြုစုမယ်လိုင်းမယ်လို့လည်းယုံကြည်ပါတယ်။တင်နန်းတက်ရောက်နေကြတဲ့လူငယ်တွေကိုတင်နန်းပြီးဆုံးရင်စာတို့လက်တွေ့စမီဝဲစစ်စစ်မှုတွေပြုလုပ်သွားမှာဖြစ်ပြီးတိုင်းဆိုးရအဖွဲ့ကဖွဲ့စည်းတောင်းဝန်ပေးထားတဲ့မကွေးတိုင်းဒေသကြီးအစီကျွမ်းကျင်မှုဖို့ပြိုတိုးတက်ရေးအဖွဲ့ကကျွမ်းကျင်မှုလက်မှတ်ထုတ်ပေးမှာဖြစ်ပါတယ်